ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မန္တလေးမြို့လူနေရပ်ကွက်အတွင်းလက်နက်ကြီးကြားရောက်ပေါက်ကွဲတဲ့သတင်းရွေးကောက်ပွဲအတွက်ရှေ့ပြေးသံဃောင်စင်ကိုစစ်ကောင်စီစကောက်နေပြီဆိုတဲ့သတင်းထို့စစ်အရှင်ကြောင့်စစ်ရှောင်းတထောင်ကျော်နေရက်မပြောင်းနိုင်သေးတဲ့သတင်းတွေပါဝင်ဒီကနေ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးမြို့လူနေရပ်ကွက်အတွင်းလက်နက်ကြီးကြားရောက်ပေါက်ကွဲသွားတဲ့သတင်းမှာမန္တလေးမြို့ချမ်းရည်သာဆန်မြို့နယ်ကျုံးတောင်ဘက်ချမ်း84လမ်းနဲ့85လမ်းကြား26လမ်းနဲ့28လမ်းကြားစိတ်ဒရမဟီရက်ွက်ဆော်ဝါဝင်းအတွင်းရှိနေတဲ့လုံးပေါ်တော့ဒီကနေ့မနေ့၄နိုင်ခွဲခန်းကလက်နေကြီးကြောက်ပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းမန္တလေးမြို့ကများထံကသိရပါဗါးပေါက်ကွဲမှုဖြစ်ပွားခဲ့တဲ့ဆော်ဝါဝင်းဟာအလဲပိုင်းတိုင်းစစ်ဌာနချုပ်အခြေဆိုင်ရာနန်းတွင်းနဲ့ကလျက်တီရှိပြီးလူနေထိုင်မှုမရှိတဲ့နေအိမ်ပေါ်သို့ကြောက်ပေါက်ကွဲခဲ့ခြင်းဖြစ်တယ်လို့သိရပါဗါးစိတ်ဒရမဟီရက်ွက်ဒေသခံတူကတော့မနေ့အစောကြီးပိုင်းကဖြစ်ခဲ့တာပါလက်နေကြီးကြောက်တဲ့အိမ်ကလူနေထိုင်မှုမရှိတဲ့အိမ်ပါအတန်ကတော့အခြေကြီးပဲအိမ်ပြစီတော်တွေရှိတယ်လို့တော့သိရတယ်။ပောက်ခွဲတဲ့အကြောင်းပြီးချက်ချင်းပဲစစ်တက်ရောက်လာတယ်။အခုချိန်ထိအဲ့ဒီပလယ်မှာစစ်စီတော်တွေလုံနေကြတယ်လို့ပြောဆိုထားပါဗျ။ပောက်ခွဲမှုကြောင့်နှစ်ထပ်တိုက်နေရင်ရှိပဲခေါင်းမိုးရှစ်ပေ6ပေခန့်ပြိုကျပျက်စီးခဲ့တယ်လို့ကဲလျက်ဘေးရဲ့တစက်မြိတ်အမိုးပေါက်ပြက်ပြီးအိမ်သာသုံးရေကန်ကွဲအချင်းအိမ်ရှိမှရထားတဲ့အိမ်စီကားရှိမှန်ကွဲအချင်းနဲ့အိမ်ရှိတဲ့တိုင်မှာလျှက်စစ်မိချိုးပြုတ်ကျခြင်းများဖြစ်ပွားခဲ့ကြောင်းသိရပါဗျ။အဆိုပါပောက်ကွဲမှုဖြစ်စဉ်အားမြည်သည့်အဖွဲကလှုံ့ဆော်တာကိုမသိရသေးပဲစစ်ကောင်စီတပ်ဖွဲ့ဝင်များကလက်နက်ကြီးပစ်ခတ်နိုင်တဲ့နေရာနဲ့ပစ်ခတ်သူများကိုဖမ်းဆီးရမည်ရည်အတွက်ချမ်းရည်သာဆန်မြို့နယ်အတွင်းရှိအထက်မြင့်အစအဦးများအားစစ်ဆီးခြင်းများပြုလုပ်လျက်ရှိနေကြောင်းသိရပါဗျ။နောက်ထပ်တင်ဆက်ပေးခြင်းတဲ့တဲ့ကတော့ရွှေကောက်ပွဲအတွက်ရှေ့ပြေးသကောင်စင်ကိုစစ်ကောင်စီစကောက်နေပြီဆိုတဲ့တဲ့မှာစစ်ကောင်စီက2024ခုနှစ်ပြည်လုံးကျွတ်အဆင့်သကောင်စင်ရဲ့ရှေ့ပြေးကောက်ယူမှုလုပ်ငန်းများစတင်နေပြီဖြစ်ကြောင်းယမန်နေ့ကထုတ်ပြန်လာပါဗျ။အဆိုပါသကောင်စင်းကောက်ယူမှုမှာစစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲအတွက်ရည်ရွယ်လှုပ်ဆောင်ခြင်းလည်းဖြစ်ပြီးအော်တိုဘာလ1ရက်မှ15ရက်နေ့အထိရှေ့ပြေးသကောင်စင်းကိုတိုင်းကလုံးရှိမြို့နယ်20မှကောက်ကွက်တရာကောက်ယူသွားမယ်လို့စစ်ကောင်စီကထုတ်ပြန်ထားပါဗျ။စစ်ကောင်စီကောက်ယူမဲ့မြို့နယ်20တုံးမှာရန်ကုန်တိုင်းမော်ဘီမြို့နယ်၊တကုံမြို့သစ်စိတ်ကမ်းမြို့နယ်၊နေပြည်တော်မှဒက္ခိဏတီတီနယ်၊စကိုင်းတိုင်းမှမုံရွာမြို့နယ်တို့ပါဝင်ကြောင်းသိရပါဗျ။လက်ရှိရှေ့ပြေးသကောင်စင်းကောက်ယူရမှာလဲစစ်ကောင်စီတပ်ဖွဲ့ရဲတပ်ဖွဲ့ဝင်များနဲ့လုံခြုံရေးယူပြီးကောက်ယူနေခြင်းဖြစ်တဲ့အကြောင်းမုံရွာမြို့ကန်တိုးထံကသိရပါဗျ။ထို့သောသကောင်စင်းကောက်ယူပြီးပါကရွေးကောက်ပွဲကိုအများဆုံးကျင်းပသွားမှာဖြစ်ကြောင်းနဲ့သကောင်စင်းကောက်ယူရခြင်းမှာမဲစင်းရဲ့မှန်ကန်စေရန်ဆန္ဒမဲပေးခွင့်ရှိသူအားလုံးမဲပေးနိုင်ရန်ရည်ရွယ်ခြင်းဖြစ်ကြောင်းစက်တင်ဘာ9ရက်ကရှမ်းပြည်နယ်လာရှိုးတပ်နယ်မှာစစ်တီမိသားစုဝင်များနဲ့တွေ့ဆုံစဉ်စစ်ကောင်းဆောင်ကပြောဆိုထားခဲ့ပါဗျ။တော်လိုင်းရဲတပ်ဖွဲ့များအနေနဲ့သကောင်စင်းကောက်ယူသောအဖွဲ့များကိုတိုက်ခိုက်သွားမှာဖြစ်ကြောင်းထုတ်ဖော်ပြောဆိုထားခြင်းများလည်းရှိနေပါဗျ။အနာသိမ်းပြီးနောက်တနိုင်ငံလုံးနဲ့ကြေပြန့်လာတဲ့တိုက်ပွဲများကြောင့်ရွေးကောက်ပွဲကျင်းပရန်အခက်အခဲများရှိနိုင်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့မြန်မာဒီမိုကရေစီရေးလှုပ်ရှားသူများကလည်းထိုရွေးကောက်ပွဲကိုသဘိမ့်မောက်ကြရန်လှုံ့ဆော်တိုက်တွန်းလျက်ရှိပါတယ်။2014ခုနှစ်လူဦးရေသကောင်စင်းကိုအခြေခံ၍2023ခုနှစ်အောက်တိုဘာလမှာမြန်မာနိုင်ငံရဲ့လူဦးရေဟာ56.2တန်းဖြစ်ကြောင်းစစ်ကောင်စီကဆိုထားပါတယ်။အခုနောက်ဆုံးတင်ဆက်ပေးမှာကတော့ထိုးစစ်ရှင်ကြောင့်စစ်ရှောင်းတထောင်ကျော်နေရက်မပြောင်းနိုင်သေးတဲ့တဲ့မှာရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်မူဆယ်မြို့နယ်မှာစစ်ကောင်စီတပ်နဲ့အမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့စစ်ရေးပြင်းထန်နေပြီးစစ်ရှောင်းတထောင်ကျော်ဟာနှစ်ပတ်ကျော်ကြာအုပ်အိမ်ဆုံးခွာတန်းရှောင်နေကြရပါတယ်။မူဆယ်နန်းခမ်းလမ်းမကြီးပေလွတ်တီမိုင်းတောင်ကျောပေါ်မှာ TNL ကိုစစ်ကောင်စီတပ်နဲ့သူ့ရဲ့ဩဇာကန်နန်းခမ်းမြို့မှာပြည်သူစစ်တပ်ဖွဲ့တွေပူးပေါင်းပြီးစက်တင်ဘာ17ရက်နေ့ညပိုင်းကလေးကထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်တိုက်ပွဲအနီးမန်ကန်မိုင်းဆက်နန်းကန်ရဲ့ဆယ်လံကြီးရွာကဒေသခံထထောင်ကျော်ဟာညာတွင်ချင်းနီးစပ်ရာနေရာတွေမှာအိုးအိမ်ဆုံးခွာတင်းရှောင်ခဲ့ကြရတာဖြစ်ပါတယ်။စစ်ကောင်စီတပ်ကမန်ကန်ရွာတွေကဘုံကြီးချောင်းဝင်းနဲ့လက်နက်ကြီးနဲ့ပစ်ခတ်ခဲ့သလိုတင်းရှောင်ဖို့ပြေးလွှားနေတဲ့အမျိုးသမီးတို့ဟာလည်းတနက်ထိမှန်တန်းရာရရှိခဲ့ပါတယ်။စစ်ကောင်စီတပ်တွေကလွယ်တင်ပိုင်းတောင်ကျော်ကိုစစ်ရေးအရာစိုးမိုးနိုင်ဖို့မြေပြင်စစ်ကြောင်းတွေတာဝဲဖြစ်လက်နက်ကြီးတွေအသုံးပြုတိုက်ခိုက်နေသလိုဝင်းငါလည်းတိုက်ခိုက်ရေးလေယာဉ်တွေသုံးပြီးစစ်ဆင်ရေးလှုပ်ဆောင်နေတာဖြစ်ပါတယ်။ဒါပေမဲ့လည်းနဘကြောကြတဲ့အထိမအောင်မြင်ပဲစစ်တပ်နဲ့ပြည်သူစစ်တွေဘက်မှတေဆုံးတံရရရှိမှုနဲ့လက်နက်ဆုံးရှုံးမှုတွေရှိနေတာတွေ့ရပါတယ်။ထိုးစစ်ကြောင်းနေအိမ်ဆုံးခွာထွက်ပြေးနေကြတဲ့ဒေသခံတွေဟာမူဆန်နန်ခမ်းလန်းတုံခွန်ကျေးရွာမှာ305ဦး၊နန်ခမ်းမြို့တာယာကုန်းရပ်ကွက်မှာ116ဦးနဲ့ကောင်းထက်ကျေးရွာမှာ185ဦးခိုးလုံနေကြရသလိုဆယ်လံကျေးရွာအုပ်စုကဒေသခံ9ကျော်ဟာလည်းနီးစပ်ရာမူဆယ်မြို့ပေါ်နဲ့တရုတ်ပြည်တွေကဆွေမျိုးတွေထံခိုးလုံနေကြရပါတယ်။နန်းခမ်းမြို့ကောင်းတက်ကျေးရွာကဆစ်ရှောင်းစခန်းတာဝန်ခံတို့ကရွာနီးမှာအချိန်မရွေးတိုက်ပွဲပြန်ဖြစ်နိုင်တဲ့အခြေအနေပေါ်မနေ့ကလေးလေရင်နဲ့လာဝဲသွားတယ်။စစ်တပ်ဘက်ကလည်းလူတွေဖြစ်နေတယ်။ဒီမှာလည်းအလူရှင်မရောက်တော့ရက်ချလာရင်ဆန်ပြတ်တော့မယ်လို့ပြောဆိုထားပါဗျ။လက်ရှိဆစ်ရှောင်းစခန်းတုံးကမှာကိုဝင်းတဲ့နဲ့မွေးခင်းစာမိခင်10ဦးခန့်ရှိနေပေမဲ့
အထောက်ကူပြုအဟာရမုံတွေလာရောက်ထောက်ပံ့ပေးတဲ့အဖွဲ့အစည်းမရှိသေးသလိုဖျားနာမှုတွေရှိလာရင်လည်းဆေးပေးကမ်းတွေမရှိသေးတာကြောင့်ဆေးဝါးတွေအကူအညီတွေလိုအပ်နေတယ်လို့စစ်ဆောင်စခန်းတာဝန်ခံတွေကပြောပါဗျ။ဒီစစ်ဆောင်တွေဟာစစ်ကောင်စီတပ်ရဲ့ထိုးစစ်တွေကြောင့်အကောလာဇမ်းပိုင်းကနေစပြီး၃ချိန်မြောက်တင်းရှောင်နေခဲ့ကြရတာဖြစ်ပြီးဒီတစ်ချိန်မှာတော့ရှမ်းမြောက်မှာအကူအညီပေးရေးတာဝန်ယူထားကြတဲ့အရက်ဖက်အဖွဲ့အစည်းတွေရဲ့အကူအညီရရှိမှုတွေညှော်နှဲနေတယ်လို့စစ်ဆောင်စခန်းတာဝန်ခံတွေကပြောပါဗျ။စက်တင်ဘာလ25ရက်နေ့ညကလည်းနမ်ကက်ဂျီရနဲ့ -10 ကွာက TNN ရဲ့လွယ်မောက်တောင်တပ်စခန်းကိုစစ်ကောင်စီတပ်ကဂျက်ဖိုင်တာနဲ့စီးနဲ့ပေါင်900ဘုံနှလုံးကျဲချခဲ့တယ်လို့ TNN လေးကထုတ်ပြန်ထားပါတယ်။အာနာသိန်းဖွဲ့ဟာ၎င်းတို့စိတ်ကူးညံကိုမြူးရရသလားဟိုဟာလှုပ်ချင်သည်ဒီဟာလှုပ်ချင်၍ဖြစ်မလားဆိုကရုရှားနဲ့တရုတ်တို့အားတကြီးကြီးနဲ့နဘူးနစာလှုပ်လေရှိကအာနာသိန်းပြည်ဆိုကြတဲ့ကသူများနှာခေါင်းပေါင်းနဲ့အသက်ရှူရတော့မယ်ဆိုတာကိုတည်နာလဲထားကြပြီလဲဖြစ်ပါတယ်။ပဇက်ကသာမိုးတလုံးလေတလုံးပြောနေတော့လေ၎င်းတို့အုပ်ချုပ်ခဲ့တဲ့တပ်တန်းအတွင်းအခြေခံအဆောက်အအုံပိုင်းဘာတစ်ခုမှတိုးတက်မလာခဲ့ပဲသို့တော့ဒီတစ်ချိန်မှာတော့မင်းအောင်လိုင်းအဖွဲ့ရဲ့ဒိုးဝင်ကြီးချုပ်နဲ့တဲယူပို့ဆောင်ရေးဝင်ကြီးများထုံးဟာဂျောင်းထိုးခံထားရမှဖုတ်ဖက်ခါပြန်ထလာပြီးတရုတ်ပြည်အားမျက်နှာချိုသွေးနိုင်ရန်အဆိုပြုချက်ကိုတွားရောက်တင်ပြခဲ့ပါပြီစစ်ကောင်စီအား၎င်းတို့ဆရာသမားပူတင်ဟာရှီကျင်းပင်အလိုမချဖြစ်မိကိစ္စမှန်သမျှကိုလုံရမ်းမှာမဟုတ်လို့သိလာကြသည်နဲ့အမျှတရုတ်ကိုခွေခေါက်ထားရမဖြစ်ဖို့လို့လည်းသဘောပေါက်လာကြပါတယ်။မြထုံးဟာဘေကျင်းမှကျင်းပနေတဲ့ဒဲယူပို့ဆောင်ရေးဖွံ့တိုးတက်ရောက်ပြီးအိန္ဒိယသမုဒ္ဒရာသို့တရုတ်တို့ထွက်ပေါက်ရစေရန်တရုတ်ပြည်တောင်ပိုင်းနဲ့မန္တလေးရခိုင်ပြည်နယ်များသို့မြေထားလန်းဖောက်လို့ရန်ကိုတိုင်ကိုကြားစကားဆပြောလာပြီးဖြစ်ပါတယ်။မြထုံးဟာလေးတက်တက်မဟုတ်ဒီတစ်ခါအတီးဆိုတာကိုသိသားစေဖို့တရုတ်ဒုဝန်ကြီးချုပ်ပို့ဆောင်ရေးဝန်ကြီးတရုတ်မြေထားလုပ်ငန်းဌာနချုပ်မှအရာရှိကြီးများနဲ့ခေါင်းချင်းရိုက်ဆွေးနွေးခဲ့ပြန်ပါတယ်။နောက်တစ်ကြောင်ကယခုလအတွင်းတရုတ်ပြည်မှာကျင်းပရန်ရှိနေတဲ့ BRI လို့ခေါ်ကြတဲ့ရဝနဲ့လမ်းစီမံချက်ဆိုင်ရာထိပ်သီးအစည်းအဝေးတတိယအကြိမ်မြောက်ဖွံ့ဖြိုးတော့မဲအောင်လိုင်းတက်ရောက်ခွင့်ရရေးအတွက်မလုံးများပေးလာခြင်းလည်းဖြစ်ပွားရှိနေပါတယ်။နိုင်ငံပေါင်း130မှာခေါင်းဆောင်များကိုဖိတ်ကြားခဲ့ပြီးဖြစ်တော့လဲမဲအောင်လိုင်းထံသို့ဖိတ်စာရောက်မလာသေးဘူးလို့ AOD သတင်းဌာနကဖော်ပြထားပါတယ်။မဲအောင်လိုင်းဖိတ်ကြားခံရရေးအသေးအတန်လော်ဘီလုပ်နေရတယ်လို့သိရပြီးမြထုံးကနောက်ဆုံးခြေစံကိုထုတ်သုံးလာခြင်းဖြစ်ပုံရပါတယ်။တရုတ်တို့ရဲ့ယထာလန်ဖော်လို့ရေးဟာနိုင်ငံအတွက်အကျိုးများစရာအကြောင်းတစ်စက်လေးများမရှိတဲ့အပြင်ပြည်ပရောက်မြန်မာအလို့သမားများအိတ်ခက်တဲ့ထိလိုက်နိုင်နေရရှာပြီးဖြစ်တော်၎င်းတို့အပေါ်တရုတ်ကအထက်စီးမှနေ၍သဘောတူညီချက်များချုပ်ဆိုတော့မှာဖြစ်ပါတယ်။ပြည်သူဒီမိုကရေစီအစိုးရလက်ထက်မှာတန်းတူညီတူတလေးတစားဆက်ဆံခံရကနိုင်ထက်စီးနှင်းတစ်ဖက်သက်ချုပ်ဆိုခဲ့တဲ့သဘောတူညီချက်များကိုပြန်၍အဖက်ဆင်နိုင်ခဲ့တဲ့တာရကာများလည်းတွေ့ခဲ့ရပြီးဖြစ်ပါတယ်။ထိုယထာလန်ဖော်လို့ပြီးပါကတန်းဝေးပိုင်လိုင်းနဲ့အတူတရုတ်ရဲ့အဆောင်လျှောက်ခံနိုင်ငံအဖြစ်ယက်တီသွားတော်မယ်လို့စိတ်ထိုးထုံးချလိုက်ပုံရတဲ့လက္ခဏာများပဲဖြစ်ပါတယ်။တရုတ်နယ်စပ်ရွှေလီမဆတ်တင်ဖောက်လို့မြေအရှေ့အပြင်431ကီလိုမီတာရှိပြီးဒေါ်လာ9ဘီလီယံကုန်ကျမဲ့ယထာလန်းကြီးလည်းဖြစ်ပါတယ်။တရုတ်ကလည်းမြန်မာကို၎င်းတို့ပိုင်ပြည်နယ်တစ်ခုအဖြစ်သဘောထားဆက်ဆံသွားတော်မှာဖြစ်ပါတယ်။ဤဒီကတနက်တစ်ချက်မဖောက်ရဘဲဒိုင်းပြည်ရဲ့အချုပ်အခြာအာဏာကိုပေါက်ဖော်ကြီးထန်သွားရောက်ပေါင်နှံလိုက်ခြင်းပဲဖြစ်ပါတယ်။မင်းအောင်လိုင်းရဲ့ခေါင်းထဲမှာတရုတ်ကနိုင်ငံတွင်းယင်းနီမြို့နယ်မှုပမာဏများလာလေလေ၎င်းတို့ဖြုတ်ချမခံရရေးအတွက်မဖြစ်မနေကူညီပေးတော်မယ်ဆိုတဲ့အတွေ့အမျိုးရှိလာခဲ့ပါတယ်။သူ့ကိုယ်သာလုံလုံရရအာကိုပြီးရက်တည်ရမယ်ဆိုကအနာမှာတယောက်မှပဲရှိတော့မှာမဟုတ်ပဲဗတ်ပြောင်းလာကြတော့မှာသာဖြစ်ပါတယ်။သို့သောအားလုံးကရုရှားတရုတ်ဘက်ကိုမျော်ရွေ့ရတဲ့ထွက်ပေါက်ရှိနေမှန်းသိနေတာကြောင့်သူ့အနာမှာဘာပဲဖြစ်ဖြစ်ဆိုကပေကက်နေကြခြင်းသာဖြစ်ပါတယ်။တရုတ်မှထို့သို့ကိုထီလက်ရောက်ကူညီပါကအမေရိကန်ဘက်ကလည်းပါလာတော့မှာဖြစ်၍တိုင်းပြည်အားတရုတ်ရုရှားအမေရိကန်တို့ရဲ့စစ်တလင်းဖြစ်သွားတော့မဲ့အရေးကိုလည်း၎င်းတို့နည်းနည်းမြပြန်အမှုမထားပေ။အိန္ဒိယနိုင်ငံများအချင်းချင်းဆက်ဆံရေးမှာလည်း၎င်းတို့ဘေးဖယ်ထုတ်ခံနေရပါတယ်။မြန်မာနဲ့အရှေ့နဲ့နောက်မှာရှိနေတဲ့အိန္ဒိယနဲ့ထိုင်းနိုင်ငံတို့အကြားကုန်သွယ်ရေးပမာဏတည်ပြန်ဒေါ်လာ18ဘီလီယံရှိနေပါတယ်။တိုင်းပြည်နဲ့လူမျိုးအကျိုးကိုနည်းနည်းလေးမြမစင်စား။ငါသမ္မတဖြစ်ခွင့်ရရေးဒေသအဓိကငါတို့လက်နက်ကိုင်အဖွဲ့အုပ်ချုပ်ခွင့်ရရေးဒေသဗဒနာဆိုသောအတွေးမျိုးနဲ့အုပ်ချုပ်နေတဲ့အဖွဲ့မျိုးနဲ့ပြည်သူတို့ရင်ဆိုင်နေရပြီဖြစ်ပါတယ်။ထိုအနေကြီးကိုနောင်ခါလာနောင်စေးလို့သဘောမထားသင့်ပေ။မိမိတို့အတိုင်းပြည်ရှိကိုအရေးတကြီးစဉ်းစားရတော့မှာဖြစ်ပါတယ်။ထိုအနေအစိုးကြီးမှလွတ်မြောက်နိုင်ရည်သည်အချိန်မလိုခင်ဒေါ်လာအကြီးအမြန်အောင်မြင်နိုင်မှာဖြစ်ပေမည်။